မင်္ဂလာပါကျွန်တော်သင်ခန်းစာလေးတစ်ခုကြည့်ရအောင်နော်တချို့ကိစ္စတွေကလွဲမဲ့ဆိုရင်ဒီဘလို့မှပြင်မရအောင်လွဲတတ်တာတွေရှိပါတယ်အဲလီဟေးလေဟာတာလီမှာဒီလိုအလွဲလေးတစ်ခုကိုဖတ်ကြည့်ပြီးတော့အင်္ဂလိပ်စာလေ့လာရင်လည်းစိတ်အပန်းဖြေကြရအောင်ဆိုတော့ကိုအရင်ဖတ်ကြည့်လိုက်ပါ Old Mr. Black left shooting bears but his irons were not good anymore. Several times he nearly shot people instead of bears. So his friends were always very careful when they went out shooting with him. One day, a young friend of his wanted to have a joke, so he got a big piece of white paper and wrote on it a very big letters, "I'm not a bear." Then he tied to it. Then he tied it to his bag and went off. His friends saw it and laughed a lot, but it did not save him. After a few minutes, Mr. Black shot at him and knocked it off. The young man was frightened and angry. "Didn't you see this piece of paper?" he shouted to Mr. Black. "Yes, I did," said Mr. Black. Then he went nearer, looked carefully at the paper, and said, "Oh, I'm very sorry. I did not see the word not." ကောင်းကြီးဒီမြန်မာပြန်ဖတ်ကြမယ်နော် Old Mr. Black left shooting bears ဒီအဖိုးကြီး Mr. Black ကဝက်ဝံတွေကိုပြစ်ရတာနှစ်သက်တယ်နော်အဲ့တော့ဝက်ဝံပြစ်ထွက်တယ်ဝက်ဝံတွေပြစ်ရတာနှစ်သက်တယ် but his irons were not good anymore ဒါပေမဲ့သူ့ရဲ့မျိုးလုံးတွေကမကောင်းတော့ဘူးတဲ့မျက်စိမှုန်လာပြီပေါ့ several times he nearly shot people instead of bears အချိန်ပေါင်းများစွာပေါ့ဒီဝက်ဝံတွေရဲ့အစားလူတွေကိုပြစ်တယ်လို့နှီးပါဖြစ်ခဲ့ပါနော်ဟို several ဆိုတာကတော့အချို့လို့ပြောလို့ရပါတယ်ဒါပေမဲ့ဒီမှာတော့အချိန်ပေါင်းများစွာလို့ပြောလိုက်မယ်ဟို several means more than two နှစ်ခုထက်တော့ပိုတယ် but not very many တိတ်အများကြီးမဟုတ်တဲ့ဥစ္စာကို several လို့ပြောတာပေါ့နော်အဲ့တော့ several times he nearly shot people instead of bears so his friends were always very careful ဒါကြောင့်မို့သူ့ရဲ့မိတ်ဆွေတွေကအမြဲတမ်းအလွန်သတိထားကြဘယ်အခါမှာလဲ when they went out shooting with him သူနဲ့အမဲပစ်ထွက်တဲ့အခါမျိုးကြရင်အမြဲတမ်းအလွန်သတိထားကြပါ One day a young friend of his wanted to have a joke one day ဆိုတာတနေ့မှာ a young friend of his ဆိုသူ့ရဲ့မိတ်ဆွေငယ်လေးတယောက်က wanted to have a joke ဟာတာလုပ်ချင်တယ် so he got a big piece of white paper ဒါကြောင့်မို့သူကဟိုစာရွက်ဖြူကြီးကြီးတရွက်ကိုယူပြီးတော့ and wrote on it a very big letters အဲ့ဒီမှာအလွန်ကြီးရဲ့အခရာစလုံးတွေကိုရေးလိုက်တယ်ဘာလဲဆိုတော့ I'm not a bear ကျွန်တော်ဝက်ဝံမဟုတ်ပါဘူးဒီလိုမျိုးရေးလိုက် then he tied to it to his back and went off အဲ့နောက်မှာသူကအဲ့ဒါကိုသူ့ရဲ့ကြောမှာချီပြီးတော့ထွက်ခွာသွားတယ်အခုနရေးထားတဲ့စာရွက်ကိုကြောမှာချီပြီးတော့ထွက်ခွာသွားတယ် his friends saw it and laughed a lot သူ့ရဲ့မိတ်ဆွေတွေကအဲ့ဒါကိုတွေ့ပြီးတော့အတကူရီကြတာပေါ့ but it did not save him ဒါပေမဲ့အဲ့ဒါကသူ့ကိုမကယ်ခဲ့ပါဘူး after a few minutes Mr. Black shot at him and knocked his head off after a few minutes မိနစ်အနည်းငယ်အကြာမှာကဲသူတို့ဒီလိုမျိုးထွက်ခွာသွားပြီးတော့မိနစ်အနည်းငယ်အကြာမှာ Mr. Black shot at him Mr. Black ကသူ့ကိုပစ်ခတ်ခဲ့ပြီးတော့ and knocked his head off သူ့ရဲ့အုတ်ထုလွင့်သွားတယ် the young man was frightened and angry လူငယ်လေးကအလွန်ထိတ်လန့်ပြီးတော့ဒေါသထွက်သွားတယ်လန့်သွားတာပေါ့နော်ဒီလိုမျိုးပြစ်လိုက်တော့တိုင်းဆိုတဲ့ခါအုတ်ထုကြီးလွင့်သွားတော့လန့်သွားတာပေါ့အဲ့တော့ဘာပြောလဲဆိုတော့ didn't you see this piece of paper he shouted to Mr. Black သူမဒီစာရွက်ကိုမတွေ့ဘူးလားဆိုပြီးတော့ Mr. Black ကိုអော်တယ်သူပြောထားတဲ့ဥစ္စာလေးရှိတယ်လေသူကြောမိုက်ချီထားတဲ့စာရွက်ကလေးရှိတယ်အဲ့ဒါမတွေ့ဘူးလားဆိုရင် Mr. Black ကိုអော်တယ် yes I did said Mr. Black အေးတွေ့ရကွာလို့ Mr. Black ကပြောတယ်နော် BLACK BLCK ဖြစ်နေတယ် BLACK ဖြစ်ရမှာနော်အေးတွေ့ရကွာဆိုပြီးတော့ Mr. Black ကပြောတယ် then he went nearer looked carefully at the paper and said အဲ့နောက်မှာသူကပိုနီးအောင်တွားလိုက်ပြီးတော့နော်စာရွက်ကိုကြည့်ပြီးတော့ view တစ်စိုက်ကြည့်ပြီးနောက်မှာပြောတယ် oh I'm very sorry ဟိုငါအင်မတန်စိတ်မကောင်းပါဘူးတဲ့ I did not see the word not မဟုတ်ဆိုတဲ့စကားလုံးငါမတွေ့လိုက်ဘူးကျွန်တော်ကဝုံမဟုတ်ပါဘူးလို့ပြောထားတဲ့ဥစ္စာမဟုတ်ဆိုတဲ့စကားလုံးမတွေ့လို့တဲ့ not ဆိုတဲ့စကားလုံးမတွေ့လို့တဲ့အဲ့တော့ I'm a bear လို့ထင်ပြီးသူပြစ်လိုက်တာပေါ့လေကဲစဉ်းစားကြည့်ရင်ဟိုသူ့စကားနဲ့သူကတော့ဟုတ်တယ်လို့ပဲဒါပေမဲ့ဘယ်ဟုတ်ပါမလဲဝုံဘယ်ဝုံကတော့ကျွန်တော် I'm a bear ဆိုပြီးတော့ကြောမှာစာကက်ပြီးရေးပါမလဲနော်ဒီလိုမျိုးလေးအဲ့တော့ဘာပြောပြောအဲ့လိုတလွဲလေးကြီးရည်စရာကောင်းတာပေါ့အဲ့တော့စိတ်အပန်းဖြေနိုင်ပါတယ်ဒီစာမှာသုံးထားတဲ့ vocabulary လေးကြည့်အောင်
shoot ဆိုတာကတော့အမဲပစ်တာကိုပြောတာပါ shoot bear ဒါကတော့ဝက်ဝံမှာ careful သတိထားတော့သတိရှိတော့ဒါ careful ရဲ့အဓိပ္ပာယ် joke ရည်စရာဟာတပြက်လုံးဒါ joke ရဲ့အဓိပ္ပာယ်ဟာ time ချီတယ်တုတ်တယ်နှောင်းနေတာ time for example shall I time the parcel or use tape ကျွန်တော် parcel ကိုချီလိုက်ရမှာလားတိတ်သုံးရမှာလားတိတ်သုံးပြီးတော့ကတ်လိုက်ရမှာလားချီလိုက်ရမှာလားပေါ့ဒီလိုမျိုးလေးသူကသိချင်တာ save ဒါကတော့ကယ်တယ်လို့အဓိပ္ပာယ်ရfor example if you really want to save the planet sell your car မင်းကဘာကြီးကိုတကယ်ကယ်တင်နေတယ်ဆိုရင်မင်းရဲ့ကားကိုရောင်းလိုက်ပါဒါမျိုးပေါ့ knock something off ဒါတော့တိုက်ချတယ်လို့အဓိပ္ပာယ်ရ frightened ထိတ်လန့်တော့ကြောက်ရွံ့တော့ဒါ frightened အဓိပ္ပာယ်ပါနော်စာထဲမှာသုံးစပ်ပုံလေးလေ့လာကြည့်ကြပါမယ်ပထမဆုံးဝတ်ကြောက်ကိုကြည့်လိုက်မယ်ဆိုရင် his irons were not good anymore ဒါကိုတွေ့မယ်နော်အဲ့တော့ anymore သုံးစပ်ပုံတွေကိုလေ့လာကြည့်ကြတာပေါ့ဒီစာကြောင်းမှာ anymore ကို adverb အနေနဲ့သုံးထားဖြစ်ပါတယ်ဟုတ်ပြီနော် anymore ကို adverb အနေနဲ့သုံးဆိုတာဖြစ်ပါတယ် anymore adverb အနေနဲ့သုံးတဲ့အခါမှာ no longer ဒါမှမဟုတ် in the past but not now ဆိုတဲ့အဓိပ္ပာယ်ရနော်ဒီလိုအဓိပ္ပာယ်နဲ့သုံးတဲ့အခါမှာဝတ်ကြရဲ့အဆုံးမှာသုံးရno longer ဆိုတခုခုကိုမလုပ်တော့ဘူးမသွားတော့ဘူးမစားတော့ဘူးစသဖြင့်အဲ့လိုမျိုးဒါမှမဟုတ် in the past but not now အရင်တော့ကလုပ်ခဲ့တာအတိတ်တုန်းကလုပ်ခဲ့တာအခုမလုပ်တော့ဘူးအဲ့ဒီသဘောမျိုးနဲ့ anymore ကိုသုံးရတယ်မြန်မာလိုမှတ်တာတက်ဆိုင်အင်္ဂလိပ်လိုမှတ်တာတော့ပိုကောင်းတာပေါ့အဲ့တော့ no longer or in the past but not now အဲ့ဒီအဓိပ္ပာယ်လေးနဲ့မှတ်ထားပါပို့ပြီးတော့နားလည်အောင်ဥပမာဝတ်ကြရည်နဲ့လေ့လာကြည့်ကြမယ်We don't go to Chongda on holiday anymore တို့ကအားလျက်မှာချောင်းတာကိုမသွားတော့ဘူးဆိုလိုတာကအရင်တော့ကချောင်းတာကိုသွားလိရှိပါတယ်နော် in the past ချောင်းတာကိုသွားတယ်ဒါနဲ့အခုမသွားတော့တာပေါ့ဒါမျိုးဆို anymore သုံးပါ The cost of electricity is not cheap anymore လျှပ်စစ်ဈေးကမတက်တာတော့ဘူးမီတာကတွေတက်တယ်ပေါ့လျှပ်စစ်ဈေးကမတက်တာတော့အရင်တော့တက်တာရင်တက်တာမယ်သူခါလေအခုကျတော့ဒါမတက်တာတော့ဘူးဆိုရင်ဒါအဲ့လိုမျိုးမဖြစ်တော့ဘူး no longer သဘောမျိုး in the past but not now သဘောမျိုးနဲ့ကျွန်တော်တို့ anymore သုံးလို့ရပါဒီ American English မှာတော့ adverb အနေနဲ့နော် anymore ကို anymore အဲ့လိုမျိုးမခွဲဘဲနဲ့စကားလုံးတစ်လုံးနဲ့အဖြစ် anymore ဆိုပြီးရေးလို့ရတယ်ဒါ American English ပေါ့တချို့က any နဲ့ more နဲ့ကိုခွဲရေးထားတယ်တချို့က anymore ပေါင်းရေးထားတယ်ဆိုရင်ဘာမှမသိမှာဆိုလို့ American English မှာတော့အဲ့လိုပြောလို့ရပါ For example he doesn't cycle anymore သူကစပိန်မစီးတော့ဘူးဒီလိုမျိုးကျွန်တော်ပြောလို့ရ anymore ကိုနန်ရှိသုံးတဲ့ညွှန်စကားပေါ့နော်နန်ရှိသုံးတဲ့ညွှန်စကားဆို determiner အဲ့လိုအနေနဲ့လည်းသုံးနိုင်တယ်နော်တစုံတစ်ခုရဲ့မတိကျတဲ့အရေးအတွက်ပမာဏ an indefinite quantity of something တစုံတစ်ခုရဲ့မတိကျတဲ့ indefinite ဖြစ်တဲ့ quantity of something ကိုပြောချင်တဲ့အခါမှာအဲ့ဒီ animal ကိုသုံးလို့ရဟုတ်ပြီနော်ပြန်ပြောမယ် animal ကိုဒီတစုံတစ်ခုရဲ့မတိကျတဲ့အရေးအတွက်ပမာဏ an indefinite quantity of something ကိုဖော်ပြဖို့အတွက်သုံးတယ်ဒါသုံးတဲ့အခါတော့ determiner အနေနဲ့သုံးတာပေါ့နော်နာရှိသုံးတဲ့ညွှန်စကားအနေနဲ့သုံးတယ်ဒီလိုသုံးဆွဲတဲ့အခါမှာ animal က some more နဲ့အဓိပ္ပာယ်ဆင်တူပါတယ် some more ကိုဟုတ်ကြောင်းမှန်ကြောင်းပြောတဲ့ affirmative statements ဒါတွေမှာပို့ပြီးတော့အသုံးများပြီးတော့ animal ကိုတော့မေခွန်းတို့ if ပါတဲ့ပုစုတွေနဲ့ hardly ဆိုတာမြန်မာလိုဆိုတော့ဘရောမှနည်းနည်းမြဘာမှ never ဘယ်တော့အခါမှဘယ်တော့မှ scarcely အနည်းငယ်အနိုင်နိုင်ကောင်းကောင်းမဟုတ်အဲ့လိုမျိုးအငင်းစကားတွေပါတဲ့ဝါကျတွေမှာသုံးပါဒီတိုင်းလေးပြောတဲ့အခါမှာကျွန်တော်အချက်ပဲမှတ်မိပါတယ်သိပြီးတော့နားမလည်လိုက်ဘူးဆိုတာဖြစ်နိုင်တယ်ဒီလိုကြောင့်မလို့ပို့ပြီးတော့ပြည့်ပြည့်စုံနားလည်အောင်ဥပမာဝါကျလေးနဲ့လေ့လာကြည့်ပါအောင် Would you like any more tea လက်ဖေးနောက်ထပ်ယူအောင်မလားကဲဒါဆိုရင်ဒါ some more ဆိုတဲ့အဓိပ္ပာယ်နဲ့တူတယ်ကျွန်တော်တို့သုံးတဲ့အခါမှာမိကုန်းမှာမလို့ Would you like any more tea ဒီလိုမျိုးပြောတာအဲ့တော့လက်ဖေးနောက်ထပ်ယူအောင်မလား If you find any more books please let us know နင်နောက်ထပ်စာအုပ်တွေတွေ့ရင်ကျေးဇူးပြုပြီးတော့ငါ့ကိုပေးတိပါကဲငါ့ကိုသိခွင့်ပြုပါပေါ့နော်အဲ့တော့ if you find any more books please let us know She doesn't want any more contact with him သူမကသူနဲ့နောက်ထပ်အဆက်အသွယ်မလုပ်ချင်တော့ဘူး She doesn't want any more contact with him ဒါမျိုးပေါ့အခုဆိုရင်အင်္ဂလိပ်စာစာဖတ်ဆိုရင်ဝေါ်ဟာရဏအသုံးအနှုန်းတွေကိုတိုးတက်ပြီလို့ထင်ပါတယ်အင်္ဂလိပ်စာအသုံးချပြီးတော့ဘဝတိုးတက်နိုင်ပါစေအားလုံးကိုကျေးဇူးတင်ပါတယ်